ပြောက်ကြီးဒီနာမည်ကလွယ်လွယ်နဲ့ရထားတာမဟုတ်နှစ်ပေါင်း30နှစ်ပေါင်းအမေဘေးချန်ပီယံဖလားမရလို့ဂုံယူစွာပိုင်ဆိုင်ထားတဲ့နာမည်ပြောက်ကြီးဆိုတာလေးကလေးပုဆိုတာထက်ရှင်းနေခေါ်လို့ကောင်းနေလေးပုဆိုတာကြီးကဘလို့ကြီးမှမသိလေးပုလို့ကြားလိုက်တိုင်းစိတ်ထဲပြွတ်ပြွတ်ဖြစ်လာသလိုပဲနောက်တစ်မျိုးရှိသေးတယ်ဂျိုးကြလေးတဲ့တကယ်ဆိုရင်ဂျိုးကြလေးကမလိုက်ဖက်ပါဘူးလီဗာပူးလိုကိုငှက်ကဂျိုးကြမဟုတ်လိုက်ပါငှက်တာဖြစ်ပါလေဒီတော့ပျောက်ကြီးဆိုတာကသာလီဗာပူးနဲ့လိုက်ဖက်ဆုံးဖြစ်နေတယ်ပျောက်ကြီးပြီးခဲ့တဲ့ရာသီမှာပျောက်ကြီးဘွဲ့ထဲရပြန်နေပြန်မဲ့တွေကပျောက်ကြီးကိုမယူသေးတော့ဘူးချန်ပီယံလိဝင်ဝင်ရဲ့အဝေးရောက်သွားရင်ရာသီကောင်ကန်ကြီးအသေးရုံးလိုက်လို့သာယူဘာလိဝင်ဝင်ရခဲ့တာပါပဲမဟုတ်ရင်မိချန်နဲ့အတူပြည်တွင်းပစ်ကိုအားပေးပါကြွေးကြော်တန်နဲ့အတူတူအောင်ရပါလိမ့်မယ်ပြခဲ့တဲ့ရာသီမှာပျောက်ကြီးအမားတွေများခဲ့ပါတယ်။မာနေမရှိတာကစပြောရမယ်။ပျောက်ကြီးရဲ့အားကောင်းဆုံးတိုက်စစ်အတွဲဘက်ကရေဆိုးသွားတဲ့စမူဇာလုံးဖြစ်သွားရင်ဖမီနိုကလည်းဒံယာကင်းစင်ပြုံးပြော်ရှင်မဖြစ်ခဲ့ဥရုဂွေးပိုင်နဂွန်စီကလည်းမခုတ်တရုတ်ပြုံးနေတာမြင်ခဲ့ရတယ်။ဂက်ပိုလီကစူးစမ်းပေမယ့်ဖြစ်စဉ်တလောက်မဖြစ်လာဘူး။ဒီရက်နဲ့ဂျိုဒါကဆေးရုံမှာနက်စမာတွေကိုဖွန်သွားကြောင်နေလားမပြောတဲ့တစ်ချိန်လုံးဒံယာရခဲ့ပါတယ်။ဒီတော့ဆာလာတယောက်နဲ့ရှာထွက်အောင်ရုံပြခဲ့ရတယ်။ပျောက်ကြီးရဲ့ကွင်းလယ်အင်ဂျင်က39ဘိုက်ပူကြီးလိုဂျုံဂျုံကျနေခဲ့ပါတယ်။စီရီလီဝိုင်မရှိပဲမောင်းနေနေတယ်လို့မျိုးပဲလိုရာခီးကိုမြောက်ခဲ့ဘူးဒီအေဒီမိုဒီလူတွေနဲ့ယိုပါလိဝင်ဝင်ရတာပဲကျေစုတင်ရမယ်ဒီရသည်မှာပျောက်ကြီးကပြန်မက်တွေကိုအမောက်တီးဖို့အားခဲထားတယ်ပျောက်ကြီးရဲ့ဘဲကင်ရှင်ကဒေါသအိုမဟုတ်လားနိုင်ရင်လဲပေါက်ကွဲရှောင်းရင်လဲပေါက်ကွဲဘာလို့အဲ့လောက်ပေါက်ကွဲနေတယ်မပြောတတ်ဘူးအင်္ဂလန်မှာဂျာမနီလောက်ဘီယာမပေါ်လို့များလားလော်ဘူတိုက်စစ်ဟာရင်ခုန်စရာကောင်းနေပြီမာရင်ဆာလက်ဖီမီနိုရဲ့ဒိုင်နက်စတီအဆုံးသတ်သွားပေမဲ့ဂက်ဘိုဂျိုတာဒီရဲ့ဒါဝင်နူညက်တို့နဲ့လင်းပါလာတော့မယ်ဆာလက်ကလည်းလော်ဘူတိုက်စစ်ရဲ့ main character အဖြစ်အသုံးတော်ခံနေသေးတယ်အထူးသဖြင့်ဥရုဂွေးပိုင်နဂွင်ဒါဝင်နူညက်ကအားကိုးရလာပြီပြီးခဲ့တဲ့ရာသီမှာလူရင်ချင်းစရာဖြစ်ပေမဲ့ပါရမီအကျန်းထည်အဖြစ်ရှိပေမဲ့အခုဒါဝင်နူညက်ကိုကွဲပြားခြားနားစွာမြင်နေရတယ်ပရက်စီကောင်းလာတယ်သူ့ရဲ့အရင်က pace တွေကကောင်းပေမဲ့အဆုံးသတ်စွမ်းရည်ကတန်ရာဝင်ခံရတယ်အခုဥရုဂွေးပိုင်နဂွင်ကဆုံးသတ်စွမ်းရည်ပိုကောင်းအောင်ပြင်ဆင်ထားတယ်ဒါဝင်နူညက်ကိုကြည့်ရတာအတွင်းကိုးတွေပို့ပြီးဆာလောင်အောင်ပွဲတွေပို့ပြီးဆာလောင်နေသလိုပဲလီဗာပူးတိုက်စစ်ကိုမြင်အောင်ကြည့်စမ်းပါညာချမ်းမှာဆာလက်ဘယ်ချမ်းမှာဂက်ဘိုဒါမှမဟုတ်ဒီရက်ဂျိုတာထောင်တိုက်စစ်မှုနေရာမှာဒါဝင်နူညက်ဂက်ဘိုနဲ့ဂျိုတာလည်းအဲ့နေရာမှာအသုံးတော်ခံနိုင်ပါသေးတယ်ဒေါသအော်ကြီးရာရာကကွဲလဲကိုရှယ်ပြင်ထားပါတယ်အန်ဆိုနဲ့ဂိုင်စီရိုပေါင်းဆက်ထားတဲ့ဂျပန်ကြီးအန်ဒိုဂျရက်ရဲ့ကျွန်တော်မကြီးဆက်ခံထားတဲ့လူခန်ကြီးဆိုဘိုစလိုင်းကမ္ဘာမလာရာဘူးတဲ့မတ်အလက်စတာနောက်ဆုံး Gravin Vash တို့ပါခေါ်ထားတယ်လီဗာပူးကွင်းလယ်ကအသစ်တွေကြီးပဲဒါပေမဲ့ကောင်းအောင်ပြင်တဲ့အသစ်ဖြစ်လို့အဆင်ပြေနေပါတယ်အထူးဖြင့် Sobo Slime ပေါ့သူကတကယ်ကိုဂျရက်ကိုပြန်အမှတ်ရစေလိမ့်မယ်ရာဂန်ကလော့ဖန်ဆင်းပေးတဲ့လီဗာပူးရဲ့ခန်းနာဆုံးနှစ်တွေမှာတော့ပျောက်ကွယ်နေတာဂျရက်လိုကစားသမားပါဂိုးသွင်းနိုင်သူဂိုးဖန်နီးနိုင်သူခန်းစစ်ကွန်ကြီးနိုင်သူမစုံမနစ်ကစားတတ်သူအသင်းမော်ရင်ကိုနှုတ်ဆော်နိုင်သူဂျရက်မှာရှိတဲ့ယာရီအားလုံး Sobo Slime စီမှာမြင်နေရတယ်ရာဂန်ကလော့လက်ထက်မှာလီဗာပူးကွင်းလယ်လိုအများစုက physical game ကိုဦးစားပေးခဲ့ရတယ်လောအလုံးထက်မြက်ရေးကိုဦးစားပေးခဲ့ရတယ်ခန်းစစ်စိတ်အားတန်ခဲ့ရတယ်ဖာဘီညိုဆိုရင်ဗန်ဒိုင်းမရှိချိန်မှာဘိုခန်းစစ်နေရပါကစားခဲ့ရတယ်။ရန်ကန်ကလော့ကတောင်ပံတိုက်စစ်တွေကိုပဲအထူးအားကိုးခဲ့တာပါ။အာရုံနဲ့ရောဘတ်ဆန်ကလီဗာပူးတိုက်စစ်ရဲ့အဓိကအသက်သွေးကြော်ပဲ။ဆာလန်ဖာဘီနိုမာနီတို့ရောတွဲတိုက်စစ်သေပြီးအားကောင်းမောင်းတန်ဖြစ်နေချိန်မှာကွင်းလယ်လူတွေစီကနေဂိုးသိမ်းမိရတာပြဿနာမဟုတ်ခဲ့ဘူး။ခုလိုတိုက်စစ်အခုပြောင်းကာလမှာဆိုဘွန်စတိုင်းကိုဂိုးမျောလင်းနိုင်သူတူးရှိတာသေပြီးကောက်ပုံပါတယ်။ဒါကအသင်းကြီးတစ်သင်းမှာရှိရမယ့်ဂုံဒရက်တစ်ခုပဲ။ချန်ပီယံစုကိုမျောလင်းနေတဲ့ဆိုရင်မရှိမဖြစ်လိုအပ်ချက်ပါပဲ။ပျောက်ကြီးကဗီလာကိုခက်လွက်လွယ်နဲ့နိုင်ခဲ့ပါတယ်။ပေါင်တန်150တန်းဆာလာလဲဂိုးသွင်းနိုင်လို့ရရအတွက်အတိုင်းထက်အလုံးပဲပျောက်ကြီးပရိသတ်တွေကဒီရသည်မှာပရီးမီးယားလိချန်ပီယံစုမျှော်နိုင်ပြီလို့ကြွေးကြော်နေကြပြီကျွန်တော်ကတော့ပျောက်ကြီးပရီးမီးယားလိဖလားထက်ရမှာကြောက်ပါတယ်ပရီးမီးယားလိချန်ပီယံစုကိုပျောက်ကြီးနောက်ဆုံးရတော့ကဘာရီဖြစ်လဲမှတ်မိတယ်မဟုတ်လားကိုဗစ်ကပ်ရပေးကြီးဖြစ်တဲ့တတိယကမ္ဘာစစ်ဖြစ်တော့မလို့အတန်တွေထွက်လာတယ်ဘောလုံးပွဲတွေရန်နာရပြီးနှစ်ခါခွဲကန်လိုက်ရတယ်ဒီကမ္ဘာလုံးပူဆွေးတော့ကရောက်နေပေမဲ့ပျောက်ကြီးပရိသတ်တွေကတော့ပရီးမီးယားလိချန်ပီယံဖလားကြီးနဲ့ချင်းချင်းတဲ့အောင်ပွဲခံခဲ့တယ်ဒီတော့လက်ရှိရသည်မှာပျောက်ကြီးသာချန်ပီယံစုစိန်ခေါ်မယ်ဆိုရင်ဖျားတနိုင်ရပါလိမ့်မယ်ကကြီးသုံးပါးကင်းဝေးအောင်ပျောက်ကြီးကိုနိုင်ပွဲတွေရှောင်စေချင်ပါတယ်ပျောက်ကြီးကိုမုန်းလို့မဟုတ်ပါဘူးကဘာကြီးအေဂျင့်တာယာစေချင်ဒါကြောင့်မှကကြီးသုံးပါးကင်းဝေးအောင်လက်ရှိရသည်မှာပျောက်ကြီးသာချန်ပီယံစုစိန်ခေါ်မယ်ဆိုရင်ဖျားတနိုင်ရပါမယ်